စစ်ကြီးထဲမှာပန်းနေပွင့်တဲ့အခါစစ်ကြီးထဲမှာပန်းနေပွင့်တဲ့အခါလူတိုင်းဟာပြုံးနိုင်ရင်နိုင်ကြပါလိမ့်မယ်ဒီမှာတခင်ဟိုမှာတခင်လှကျင်တိုင်းလှနေတဲ့ပန်းကလေးတွေစစ်ကြီးထဲမှာပွင့်လာကြအောင်ပါတင့်ကားတွေချီမိုးရေးရိုင်ဖယ်တွေလေရင်ပြန်တွေထက်ဆိုင်ပန်းတပွင့်ကိုပုံမြင်ကြည့်ကြတာမဟုတ်လားစစ်ကြီးထဲမှာချစ်ရမယ်လို့ဘယ်သူထင်မှလဲမခင်နေစီရဲ့တောကတွေဝိုင်းနေတဲ့ယူဇနာပန်းကင်းထဲမှာတိမ်တွေကိုငေးကြည့်ရတာလဲအရသာပဲကော်ဖီတစ်ခွက်တောက်ရင်စီဂရက်ဖွာနေရတာလဲအရသာပဲမခင်နေစီပါမှာပွင့်တဲ့ပန်းတွေကိုတက်မှတ်စွာနမ်းရှာရတာလဲအရသာပါပဲဒီလိုပဲပေါ့မခင်နေစီရဲ့စီးစက်ကြရအယုတ်ထင်ကြရတာပေါ့ညနေခင်းတွေဟာလှနိုင်လွန်းတဲ့မခင်နေစီကျွန်တော်ပခုံးပေါ်ကမခင်နေစီရဲ့ဆန်ရွယ်စားတွေကိုတဘဝလုံးပိုင်ဆိုင်ရမယ်လို့ကျွန်တော်ထင်ခဲ့ဘူးဆွဲလန်းတက်မှတ်ခြင်းဟာကုစားရခက်တဲ့ယောဂပါပဲအိမ်မက်တွေစီကကျွန်တော်လန့်လို့တော့ကျွန်တော်တဲရဲ့ brain ပေါင်းမှာကျေရီစုံတဲ့ညကိုရှာတွေ့တယ်မခင်နေစီပြောသလိုပေါ့ကျေရီရဲ့အလင်းရောင်ကျွန်တော်တို့နဲ့တွေ့ဖို့အလင်းနဲ့တန်းပေါင်းများစွာဖြတ်တန်းလာပါတယ်မခင်နေစီနဲ့တွေ့ဖို့ရောဘယ်နှဘဝများဖြတ်တန်းလာရမလဲဗင်းစင်ဗန်ဂိုးရဲ့နေကြပန်းတွေကိုတဝကြီးငေးချင်တဲ့မခင်နေစီစစောအောင်ရဲ့ယူဇနာခင်ဖြူကိုတိတ်သဘောကျတဲ့မခင်နေစီစစ်ကြီးထဲမှာပွင့်တဲ့ကျွန်တော်ရဲ့မခင်နေစီမခင်နေစီဒီမှာတခင်ဟိုမှာတခင်လှကျင်တိုင်းလှနေတဲ့ပန်းတွေစစ်ကြီးထဲမှာပွင့်လာကြအောင်ပါမကြွေကြသွားဘူးတော့ကျွန်တော်တို့ဘယ်တားနိုင်ပါမလဲချောသွင်း